မင်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။တရုတ်နဲ့အိန္ဒိယတို့ကိုဖိတ်ခေါ်ခဲ့ပေမဲ့လည်းရင်းနှီးမြှုပ်နှံသူမရှိတဲ့အတွက်ကြောင့်အောင်ပြည့်စုံရဲ့ရေနာဘုံမြို့သစ်စီမံကိန်းကိုဂျပန်လုပ်ငန်းရှင်တွေလာရောက်ကြရန်မင်းအောင်လှိုင်ကထပ်မံဖိတ်ခေါ်ပါတယ်။မြန်မာနိုင်ငံကအိမ်အောင်စုတစုအတွက်အခြေခံစားတောက်ကုန်တွေပါဝင်တဲ့ဈေးချင်းတစ်ချင်းရဲ့ကုန်ကျစရိတ်မှာကျပ်91,189 ကျပ်အထိရှိလာပြီး20%မြင့်တက်လာတယ်လို့ WFP ကသတိပေးလိုက်ပါတယ်။ဂျပန်မှာ9.9အဆင့်ရှိတဲ့ငလင်လှုပ်ခတ်မှုကြောင့်ဈေးဝယ်စင်တာဟာပေါက်ကွဲမှုဖြစ်ပွားခဲ့ပြီးလူအများပြားလဲသေနိုင်ကဒဏ်ရာရသူ90ကျော်ရှိတဲ့တဲ့တင်ပါဝင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့တရုတ်နဲ့အိန္ဒိယလုပ်ငန်းရှင်တွေကိုအရင်ကအကြိမ်ကြိမ်ဖိတ်ခေါ်ခဲ့ပေမဲ့လည်းရင်းနှီးမြှုပ်နှံသူမရှိသေးတဲ့ရေနာဘုံမြို့သစ်ရေနာဘုံစိုက်ဘာစီးတီးစီမံကိန်းအတွက်စစ်ကောင်းဆောင်မင်းအောင်လှိုင်ကဒီတစ်ခေါက်မှာတော့မြန်မာဂျပန်စီးပွားရေးဖိုရမ်မှာဂျပန်နည်းပညာကုမ္ပဏီတွေနဲ့လုပ်ငန်းရှင်တွေကိုထပ်မံဖိတ်ခေါ်လိုက်ပါတယ်။ဖိုရမ်အတွင်းမှာမင်းအောင်လှိုင်ကရေနာဘုံမြို့သစ်စီမံကိန်းနဲ့မြန်မာ Digital Roadmap 2030စီမံကိန်းတွေမှာဂျပန်ကုမ္ပဏီတွေအနေနဲ့ယုံကြည်စိတ်ချစွာလာရောက်ရင်းနှီးမြှုပ်နှံကြဖို့ဖိတ်ခေါ်ခဲ့ပြီးမြန်မာနိုင်ငံမှာစီးပွားရေးလုပ်ငန်းတွေပုံမှန်လည်ပတ်နေတယ်လို့လည်းပြောဆိုခဲ့ပါတယ်။ရေနာဘုံမြို့သစ်စီမံကိန်းဟာမင်းအောင်လှိုင်ရဲ့တာအောင်ပြည့်စုံအဓိကပါဝင်အကောင့်ထဲပေါ်နေတဲ့စီမံကိန်းဖြစ်ပြီးပြည်ဦးလွင်နီးဧက1400ကျော်ပေါ်မှာနည်းပညာအခြေပြုစက်မှုလုပ်ငန်းတွေသတင်းအချက်လက်နည်းပညာလုပ်ငန်းတွေလူနေအိမ်ယာတွေခီးသွွားလုပ်ငန်းတွေနဲ့ဝန်ဆောင်မှုလုပ်ငန်းတွေပါဝင်တဲ့မြို့သစ်တစ်ခုတိစောက်ဖို့အတွက်ရွေးထားတာလည်းဖြစ်ပါတယ်။ဒါပေမဲ့လည်းမင်းအောင်လှိုင်ဟာမေလအတွင်းမှာအိန္ဒိယခီးစဉ်နဲ့ဇွန်လအတွင်းမှာတရုတ်ခီးစဉ်တွေမှာလည်းအဲ့ဒီစီမံကိန်းအတွက်ရင်းနှီးမြှုပ်နှံဖို့ဖိတ်ခေါ်ခဲ့တယ်လို့အခွန်ကင်းလို့ခွင့်မြေငှားရမ်းခွင့်နဲ့လုပ်ငန်းဆောင်ရွက်ခွင့်တွေကိုပေးမယ်လို့ကန့်လန့်ခဲ့ပေမဲ့လည်းလက်ရှိအချိန်ထိအဲ့ဒီနိုင်ငံတွေကတိတာထင်ရှားတယ်ရင်းနှီးမြှုပ်နှံမှုတွေဝင်ရောက်လာတာမရှိသေးဘူးလို့လည်းသိရှိရပါတယ်။အဲဒီလိုရင်းနှီးမြှုပ်နှံသူမရှိသေးတာကြောင့်စစ်ကောင်စီလက်အောက်ခံစောက်လုပ်ရေးဝန်ကြီးဌာနကဇွန်လ9ရက်နေ့မှာပြည်တွင်းပြည်ပကုမ္ပဏီတွေကိုစိတ်ဝင်စားမှုအဆိုပြုလွှာ EOI ထပ်မံကိုခေါ်ယူထားပြီးစီမံကိန်းမှာပါဝင်ရင်းနှီးမြှုပ်နှံဖို့အတွက်ဖိတ်ခေါ်ထားပါတယ်။စီးပွားရေးလုပ်ငန်းရှင်တချို့ကတော့နိုင်ငံရေးမတည်ငြိမ်မှုလုံခြုံရေးအခြေအနေနဲ့နိုင်ငံတကာပိတ်ဆို့အရေးယူမှုတွေဆက်ရှိနေတဲ့အတွက်ကြောင့်ရေနာဘုံမြို့သစ်စီမံကိန်းအပါအဝင်မြန်မာနိုင်ငံတွေကိုပြည်တွင်းပြည်ပရင်းနှီးမြှုပ်နှံမှုတွေဝင်ရောက်လာမှုဟာအလွန်နည်းပါးနေစေဖြစ်တယ်လို့လည်းသုံးသပ်ထားပါတယ်ရှင်။ဒီတစ်ခါမှာတော့မြန်မာနိုင်ငံမှာအိမ်အောင်စုတစုအတွက်အခြေခံစားတောက်ကုန်တွေပါတဲ့ဈေးချင်းတစ်ချင်းရဲ့ကုန်ကျစရိတ်ဟာအခုဆိုရင်ကျပ်91,189 ကျပ်အထိရောက်ရှိလာခဲ့ပြီးဖေဖော်ဝါရီလနောက်ဆုံးပတ်နဲ့ရှိရင်20%မြင့်တက်လာတယ်လို့လည်းကမ္ဘာ့စားနပ်ရိက္ခာအစီအစဉ် WFP ကသတိပေးလိုက်ပါတယ်။ WFP ကထုတ်ပြန်ထားတဲ့မြန်မာ Market Monitor June 2026အစီရင်ခံစာအရ2026ခုနှစ်ဇူလိုင်လ3ရက်နေ့ထိအခြေခံစားတောက်ကုန်ဈေးချင်းရဲ့ပြင်းပြကုန်ကျစရိတ်ဟာဖေဖော်ဝါရီလနောက်ဆုံးပတ်နဲ့ရှိရင်20%ခန့်မြင့်တက်လာခဲ့တာဖြစ်ပြီးဇွန်လတလထဲမှာလည်းရခိုင်လကထက်2%ထပ်မံတက်လာကပြင်းမှကျပ်91,189 ကျပ်အထိရောက်ရှိလာတာဖြစ်တယ်လို့လည်းဆိုထားပါတယ်။ WFP ကတော့အခုလိုဈေးနှုန်းတွေဆက်တက်နေရတဲ့အဓိကအကြောင်းရင်းက73စီပြက်လက်မှုကြောင့်တည်ယူပို့ဆောင်ရေးဈေးတွေမြင့်မားနေရကြောင်းဖြစ်တယ်လို့လည်းထောက်ပြထားပါတယ်။အစီရင်ခံစာအရဇွန်လအတွင်းမှာဒီဇယ်စီဈေးနှုန်းတွေအနည်းငယ်ပြန်ကျခဲ့ပေမဲ့လည်းစစ်မတိုင်ခင်ကာလနဲ့နှိုင်းယှဉ်မယ်ဆိုရင်တနိုင်ငံလုံးအတိုင်းအတာနဲ့ပြင်းပြ45%မြင့်တက်နေစေဖြစ်တယ်လို့လည်းသိရပါတယ်။ပဋိပက္ခဖြစ်ပွားနေတဲ့ဒေသတွေမှာတော့73စီဈေးနှုန်းတွေကပိုမိုမြင့်တက်နေတာဖြစ်ပြီးရခိုင်ပြည်နယ်စစ်တွေမြို့မှာဒီဇယ်1လီတာကိုကျပ်11,000လောက်ရှိနေတာဖြစ်တယ်လို့ကချင်ပြည်နယ်မြစ်ကြီးနားမြို့မှာတော့ကျပ်12,500လောက်ရှိနေရဖြစ်ပြီးစစ်မတိုင်ခင်ကရန်ကုန်ကဒီဇယ်ဈေးနှုန်းနဲ့ရှင်ရင်9ဆနီးပါးမြင့်တက်နေရလို့လည်း WFP ကဖော်ပြထားပါတယ်
အဲ့ဒါအပြင်ရာသီလိုက်ဈေးကွက်ထွဲကိုကုန်ပစ္စည်းဝင်ရောက်မှုလျော့နည်းလာတာကြောင့်ရခိုင်ပြည်နယ်အလဲပိုင်းမှာလည်းခရမ်းကျင်သည့်ဈေးဟာတိတိတသာမြင့်တက်သွားခဲ့ပြီးအခြားဒေသတွေမှာလည်းအနည်းငယ်မြင့်တက်ခဲ့တယ်လို့သိရပါတယ်။စံကလပ်ပဲစားနဲ့ကြက်သွန်နီလိုအခြေခံစားတောက်ကုန်တွေရဲ့ဈေးနှုန်းတွေကလည်းဒေသတချို့မှာဆက်လက်မြင့်တက်နေတာဖြစ်ပြီးအဲ့ဒီလိုဈေးတက်နေရတာဟာကုန်စည်ထောက်ပံ့ရေးလမ်းကြောင်းတွေအနှောက်အယှက်ဖြစ်နေတာတည်ယူပို့ဆောင်ရေးဈေးမြင့်မားနေတာရာသီလန့်ထုတ်လုပ်မှုအပြောင်းလဲတွေနဲ့နိုင်ငံတော်ပဋိပက္ခတွေကြောင့်ဈေးကွက်မတည်ငြိမ်တာတွေဖြစ်နေတယ်လို့ WFP ကကုန်သည်တွေရဲ့ပြောကြားချက်ကိုကိုးကားပြီးဖော်ပြထားပါတယ်။တစ်ဖက်မှာတော့ဈေးကွက်ထဲမှာကျပ်ဥထောက်ပံ့မှုပိုကောင်းလာတာကြောင့်ဇွန်လအတွင်းမှာကျပ်ဥဈေးနှုန်းတွေကမေလကထက်ကျဆင်းလာခဲ့လို့လည်းသိရပါတယ်။ WFP ကတော့ပြည်သူတွေရဲ့ဝယ်ယူနိုင်စွမ်းကျဆင်းလာတာကြောင့်ဝယ်လိုအားလည်းရောကျလာပြီးအဲ့ဒီအချက်ကကျပ်ဥဈေးနှုန်းကျဆင်းလာစေဖို့အတွက်အထောက်အကူဖြစ်စေခဲ့တယ်လို့လည်းသုံးသပ်ထားပါတယ်။ဒါပေမဲ့လည်းပဋိပက္ခပြင်းထန်နေတဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာတော့လမ်းပန်းဆက်သွယ်ရေးအခက်အခဲတွေဆက်လက်ရှိနေစေဖြစ်တဲ့အတွက်ကျပ်ဥထောက်ပံ့မှုအကန့်အသတ်ရှိနေပြီးဈေးနှုန်းတွေကမြင့်နေစေဖြစ်တယ်လို့လည်း WFP ရဲ့အစီရင်ခံစာထဲမှာဖော်ပြထားပါတယ်ရှင်။ဒီတစ်ခါမှာတော့စင်ကာပူမှာအမြဲတမ်းနေထိုင်ခွင့် PR ရရှိထားတဲ့အသက်23နှစ်အရွယ်ရှိတဲ့မြန်မာနိုင်ငံသားတဦးကိုဂါဇာဒေသကအကြမ်းဖက်လုပ်ရက်တွေအတွက်ငွေကြေးထောက်ပံ့ခဲ့တယ်ဆိုတဲ့ဆွဆွဲချက်နဲ့ဇွန်လ29ရက်နေ့မှာတရားရုံးတင်ဆွဲချက်တင်သွားမယ်လို့စင်ကာပူပြည်ထရေးဝန်ကြီးဌာန MHA ကသတင်းထုတ်ပြန်လိုက်ပါတယ်။စင်ကာပူပြည်တွင်းလုံခြုံရေးဌာန ISD ရဲ့စုံစမ်းစစ်ဆေးမှုအရအဲ့ဒီအမျိုးသားဟာအွန်လိုင်းပေါ်ကအစွန်းရောက်အကြောင်းအရာတွေကိုဇက်တိုက်ကြည့်ရှုရကနေအစွန်းရောက်အယူအဆတွေကိုလက်ခံယုံကြည်လာခဲ့ပြီး X လူမှုကွန်ရက်ကနေတဆင့်ဆက်သွယ်ခဲ့တဲ့ပြည်ပအသုံးပြုသူတဦးရဲ့ PayPal အကောင့်ကိုအမေရိကန်ဒေါ်လာ100နီးပါးလွှဲအပ်ပေးရခဲ့တယ်လို့နောက်ထပ်$1ထပ်မံလွှဲပေးဖို့လည်းကြိုးပမ်းခဲ့တယ်လို့လည်းဆိုထားပါတယ်။အာဏာပိုင်တွေကတော့အဲ့ဒီငွေတွေဟာဂါဇာမှာအကြမ်းဖက်လုပ်ရက်တွေအတွက်အသုံးပြုနိုင်မယ်စစ်လက်နက်ပစ္စည်းတွေဝယ်ယူဖို့ရွယ်ပြီးလွှဲပေးခဲ့တာလို့လည်းဆွဆွဲထားပါတယ်။အဲ့ဒါအပြင်2025ခုနှစ်အစောပိုင်းကနေစတင်ပြီးဂျူးလူမျိုးတွေမွတ်စလင်တွေရွှေ့ပြောင်းအခြေချသူတွေနဲ့ LGBTQ အတိုင်းဝိုင်းတွေပေါ်ကိုအကြမ်းဖက်မှုကိုထောက်ခံတဲ့အကြောင်းအရာတွေကိုလည်းအွန်လိုင်းမှာရေးသားဖော်ပြခဲ့တယ်လို့လည်းစုံစမ်းစစ်ဆေးမှုမှာဖော်ပြထားပါတယ်။ဒီမှုမှာအပြစ်ရှိကြောင်းတရားရုံးကဆုံးဖြတ်ခဲ့မယ်ဆိုရင်စင်ကာပူဒေါ်လာ9သိန်းအထိဒဏ်ငွေထောင်ဒဏ်10နှစ်အထိဒါမှမဟုတ်ဒဏ်ငွေနဲ့ထောင်ဒဏ်2မျိုးစလုံးချမှတ်ခံရနိုင်တယ်လို့လည်းသိရှိရပါတယ်။စင်ကာပူပြည်ထောင်ဝန်ကြီးဌာနကလည်းအကြမ်းဖက်အဖွဲ့အစည်းတွေဒါမှမဟုတ်အကြမ်းဖက်လုပ်ရက်တွေအတွက်ငွေကြေးပစ္စည်းဝန်ဆောင်မှုအပါအဝင်ဘယ်လိုအထောက်အပံ့မျိုးကိုမဆိုပေးရတာဟာဥပဒေအရပြင်းပြင်းထန်ထန်အရေးယူခံရမယ့်ပြစ်မှုဖြစ်တယ်လို့လည်းထပ်မံသတိပေးထားပါတယ်ရှင်။ဒီတစ်ခါမှာတော့ဝမ်တွင်းနဲ့ဂျိုးဝင်ကောက်မြို့နယ်တွေမှာစစ်တပ်ကပေါ်တာဆွဲဖမ်းဆီးမှုတွေကြောင့်လူငယ်9ဦးဟာဖမ်းဆီးခံထားရသလိုတန်လင်းမြို့နယ်မှာလည်းရာအိမ်မှုကရန်ကုန်အရှေ့ပိုင်းတက္ကသိုလ်အနီးအဆောင်မှာနေထိုင်တဲ့ကျောင်းသားတွေစီကနေစစ်မှုထမ်းကျေးဆိုပြီးငွေကောက်ခံနေတယ်လို့ဒေသခံတွေနဲ့ကျောင်းသားတွေကပြောပါတယ်။ဇူလိုင်လ28ရက်နေ့မနက်ပိုင်းလောက်မှာမန္တလေးတိုင်းဝမ်တွင်းမြို့နယ်ပဒင်းကျေးရွာတဲကိုပင်တလဲစခန်းကစစ်သားတွေကားတွေနဲ့ဝင်ရောက်လာခဲ့ပြီးနေအိမ်တွေထဲထိကိုဝင်ဖမ်းခဲ့တာကြောင့်အသက်42နှစ်နဲ့28နှစ်အရွယ်ရှိတဲ့အမျိုးသား2ဦးဟာဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။အလားတူပဲခူးတိုင်းကျိုးပင်ကောက်မြို့နယ်အေးရွာလေးကျေးရွာကိုလည်းဇူလိုင်လ29ရက်နေ့ညပိုင်းမှာစစ်သားတွေဝင်ရောက်စီးနင်းပြီးဒေသခံ3ဦးကိုပေါ်တာဆွဲဖမ်းဆီးသွားတယ်လို့လည်းသိရှိရပါတယ်။ဒါအပြင်ရန်ကုန်တိုင်းတန်လင်းမြို့နယ်ဖျားကုန်းကျေးရွာအုပ်စုတာဝကွက်တဲ့အမှတ်9ရပ်ကွက်မှာရာအိမ်မှုနေလင်းအောင်ခေါ်မင်္ဂလာကရန်ကုန်အရှေ့ပိုင်းတက္ကသိုလ်အနီးအဆောင်မှာနေထိုင်တဲ့ကျောင်းသားကျောင်းသူတွေထံကနေစစ်မှုထမ်းကျေးဆိုပြီးတအုပ်ကိုတစ်လ1000ကျပ်ကောက်ခံနေလို့ကျောင်းသားတွေကပြောပါတယ်။ကျောင်းသားတအုပ်ကတော့အိမ်ကနေငွေလွှဲပေးမှသာအသုံးစရိတ်ရတဲ့အတွက်လက်ရှိစာဝတ်နေရေးအခက်အခဲတွေကြားကနေအခုလိုငွေထပ်ပေးရတာအဆင်မပြေဘူးလို့လည်းပြောပါတယ်ရှင်။
စကိုင်းသတင်းတစ်ပုဒ်ကိုကြည့်အောင်ပါစကိုင်းတိုင်းဝက်လက်မြို့နယ်တောင်ကျန်းနယ်စကိုင်းမြို့နယ်မြောက်ချမ်းကကျေးရွာတွေကိုအကြမ်းဖက်စစ်တပ်ဟာဒီနေ့မနက်ပိုင်းမှာတိုက်လေနဲ့စုစုပေါင်း၄ချိန်ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ဒေသခံပြည်သူ2ဦးဟာတေဆုံးပြီး3ဦးဟာထိခိုက်ဒဏ်ရာရှိခဲ့တယ်လို့ပြည်သူပိုင်းနေအလုံး20နီးပါးလဲမိလောင်ပျက်စီးခဲ့တယ်လို့ Wallet Information နဲ့ Network ကပြောပါတယ်။တရဦးလေတပ်ကနေတက်လာတဲ့တိုက်လေရင်တစ်စီးဟာဇွန်လ28ရက်နေ့မနေ့10နိုင်ခွဲကျော်လောက်မှာဝက်လက်မြို့နယ်ပေါက်ကံပူတာကျေးရွာကို2ကြိမ်အဲ့ဒီနောက်စကိုင်းမြို့နယ်စမွန်းကျေးရွာကို2ကြိမ်ဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းမှာပေါက်ကံပူတာကျေးရွာမှာစစ်ပေးရှောင်နေတဲ့ရွှေပြည်ကျေးရွာသားဦးမြင့်တန်းအသက်60နဲ့စမွန်းကျေးရွာကမမြင့်မော်အသက်40တို့ဟာတေဆုံးခဲ့ရပြီးဒေသခံပြည်သူ3ဦးခန့်လည်းထိခိုက်ဒဏ်ရာရှိခဲ့လို့လည်းဆိုထားပါတယ်။အဲ့ဒါအပြင်ဘုံကျဲတိုက်ခိုက်မှုကြောင့်ပြည်သူပိုင်းနေအိမ်20နီးပါးဟာမိလောင်ပျက်စီးခဲ့တယ်လို့လည်း Wallet Information နဲ့ Network ကပြောကြားထားပါတယ်။လေကြောင်းတိုက်ခိုက်ခံရတဲ့ကြေးရွာတွေမှာမြေပြင်တိုက်ပွဲတွေမရှိသလိုစစ်ကြောင်းတွေလည်းမရှိဘဲလေကြောင်းကနေတိုက်ခိုက်သွားတာဖြစ်တယ်လို့လည်းပြောဆိုထားပြီးဒေသခံပြည်သူတွေအနေနဲ့လည်းလေကြောင်းအနေအကိုအထူးသတိထားကြဖို့ကိုလည်း Wallet Information နဲ့ Network ကတာဝန်ရှိသူတို့ကတိုက်တွန်းထားပါတယ်ရှင်။ဒီတစ်ခါမှာတော့မကွေးတိုင်းအောင်လံမြို့နယ်ရွှေဘတော်ကျေးရွာနဲ့နတ်မောက်ဂိတ်ကြားမှာစစ်ဗိုလ်တအူးမောင်းနှင်လာတဲ့တပည့်ကပ်ကားကိုတော်လန်းတပ်ဖွဲ့တွေကမိုင်းဆွဲပြီးလက်နက်ငယ်တွေနဲ့ဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်သားတအူးဟာတေဆုံးပြီးကားလည်းပျက်စီးသွားတယ်လို့တရက်ခံအမှတ်2တရင်ကပြောပါတယ်။ဇူလိုင်လ28ရက်နေ့မနေ့10နိုင်လောက်မှာရွှေဘတော်တိုက်နယ်ဂိတ်ကနေဗိုလ်ကြီးထက်လင်းနိုင်မောင်းနှင်လာတဲ့စစ်သား8ဦးလိုက်ပါလာတဲ့ကားကိုရွှေဘတော်ကျေးရွာနတ်မောက်ဂိတ်နဲ့တန်တရာကြားလမ်းတနေရာမှာမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်ပြီးလက်နက်ငယ်တွေနဲ့လည်းဆက်လက်ပစ်ခတ်ခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်။မျက်မြင်ရစစ်သားတအုပ်ဟာတေဆုံးတာကိုအတည်ပြုနိုင်ခဲ့ပြီးနောက်ထပ်4ဦးထိခိုက်တေဆုံးမှုရှိတယ်ဆိုတဲ့သတင်းတွေရထားပေမဲ့လည်းအတည်မပြုနိုင်သေးဘူးလို့လည်းတရက်ခံအမှတ်2တရင်ကတာဝန်ရှိသူတို့ကပြောပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်ကားပျက်စီးသွားတယ်လို့ကားနောက်ခန်းမှာလိုက်ပါလာတဲ့စစ်သားတအုပ်ဟာလည်းတေဆုံးပြီး4ဦးခန့်ဒဏ်ရာရှိခဲ့တယ်လို့လည်းသိရှိရပါတယ်။တေဆုံးသူနဲ့ဒဏ်ရာရသူတွေကိုတော့ရှေဘရောကျွေးရမှာနေထိုင်တဲ့အောင်ကိုလက်ဆိုသူရဲ့ကားနဲ့တေဆောင်သွားတယ်လို့လည်းပြောပါတယ်။ဒီစစ်စင်ရေးကိုတရက်ခံအမှတ်2တရင်ရဲ့ Alpha နဲ့ Charlie တပ်ဖွဲ့တွေပူးပေါင်းဖွဲ့စည်းထားတဲ့ Fire Teams ကဆောင်ရွက်ခဲ့တာဖြစ်ပြီးတော်လန်တပ်ဖွဲ့ဝင်တွေကတော့အထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့လည်းသိရှိရပါတယ်။တရက်ခံအမှတ်2တရင်ကတော့စစ်ကောင်စီတပ်သားတွေနဲ့စစ်စခန်းတွေကိုဆက်လက်တိုက်ခိုက်သွားမယ်လို့ပြောဆိုထားပြီးပြည်သူတွေအနေနဲ့စစ်ကောင်စီနဲ့သက်ဆိုင်တဲ့နေအိမ်အဆောက်အုံတပ်စခန်းနဲ့ရင်တွေအနီးသွာလာနေထိုင်တာကိုရှောင်ရှားကြဖို့ကိုလည်းမြစ်တာရက်ခံတိုက်တွန်းထားပါတယ်ရှင်။ဒီတစ်ခါမှာတော့ထိုင်းနိုင်ငံချာချင်းဆောင်ခရိုင်ဘန်းဖိုမြို့မှာအသက်26နှစ်အရွယ်ရှိတဲ့မြန်မာရွှေပြောင်းလုပ်သားအမျိုးသမီးတို့ရဲရဲဆက်ဆက်တပ်ဖြတ်ခံရပြီးလမ်းဘေးခြုံထဲမှာရုပ်လောင်းစွန့်ပစ်ခံထားရတယ်လို့ထိုင်းသတင်းဌာနတွေဖော်ပြထားကြရသိရှိရပါတယ်။ဇူလိုင်လ29ရက်နေ့ကလမ်းဘေးခြုံတွင်စွန့်ပစ်ထားတဲ့ရုပ်လောင်းတစ်လောင်းကိုတွေ့ရှိခဲ့ရတာဖြစ်ပြီးထိုင်းရဲတပ်ဖွဲ့ကစစ်ဆေးခဲ့ရမှာလေဘေးနဲ့ခန္ဓာကိုယ်အနှံ့ဒဏ်ရာတွေနဲ့တေဆုံးနေတဲ့မြန်မာရွှေပြောင်းလုပ်သားမတ်သိန်းစန္နာဦးဖြစ်ကြောင်းအတည်ပြုနိုင်ခဲ့တယ်လို့လည်းသိရှိရပါတယ်။တေဆုံးသူဟာဇူလိုင်လ25နေ့ကစစ်ရုံကနေအလုတ်ပြန်လာပြီးတဲ့နောက်မှာအဆက်အသွယ်ပြတ်တောက်ခဲ့တာဖြစ်ပြီး2ရက်အကြာမှာဇူလိုင်လ29ရက်နေ့မှာတော့ချာချင်းဆောင်ခရိုင်ဘန်ဘာကောင်းမြို့နယ်ကလမ်းဘေးခြုံထဲမှာတေဆုံးနေတဲ့အခြေအနေကိုရဲတပ်ဖွဲ့ဝင်တွေကတွေ့ရှိခဲ့တာလည်းဖြစ်ပါတယ်။အဲဒီနောက်မှာတော့ထိုင်းရဲတပ်ဖွဲ့က CCTV မှတ်တမ်းတွေကိုစစ်ဆေးကြရမှာဇွန်လ25နေ့ညပိုင်းမှာမတ်သိန်းစန္နာဦးဟာအသက်30ကျော်ခန့်ရှိတဲ့မြန်မာအမျိုးသားလုတ်ဖို့ကင်ဖက်တဦးနဲ့အတူရှိနေခဲ့တာကိုတွေ့ရှိခဲ့တယ်လို့လည်းဆိုထားပါတယ်။အဲ့ဒီအမျိုးသားကိုအဓိကတန်တရားရှိသူဖြစ်သတ်မှတ်ထားပြီးထိုင်းရဲတပ်ဖွဲ့ကအပူတပင်းလိုက်လံရှာဖွေနေပါတယ်။ထိုင်းရဲတပ်ဖွဲ့ရဲ့ကနဦးသုံးသပ်ချက်အရတန်တရားရှိသူဟာမတ်သိန်းစန္နာဦးကိုအာရမပြုကျင့်ဖို့ကြိုးပမ်းခဲ့တာဖြစ်ပြီးသူမကရုန်းကန်ညှင်းဆန်ခဲ့တာကြောင့်အမှုဖုံးကွယ်ဖို့အတွက်ရွေပြီးဓာတ်နဲ့ရဲရဲဆက်ဆက်ထိုးခုတ်တပ်ဖြတ်ကလမ်းဘေးခြုံထဲမှာစွန့်ပစ်ခဲ့တာဖြစ်နိုင်တယ်လို့လည်းယူဆထားပါတယ်။အဲ့ဒါအပြင်အခင်းဖြစ်ပြီးရဲ့နောက်မှာမတ်သိန်းစန္နာဦးရဲ့လက်ကင်ဖုန်းနဲ့အဖိုးတန်ပစ္စည်းတချို့လည်းပျောက်ဆုံးနေတာဖြစ်ပြီး
တန်တရားရှိသူအမျိုးသားဟာလည်းအလောက်ကနေချက်ချင်းထွက်ပြေးတင်းရှောင်နေရလို့လည်းသိရှိရပါတယ်။လက်ရှိမှာတော့ထိုင်းဒေသဆိုင်ရာရဲတပ်ဖွဲ့ကနေဆက်ထွက်ပေါက်တွေနဲ့နေမြေတွင်ပိုက်စိတ်တိုက်လိုက်လံရှာဖွေနေတာဖြစ်ပြီးမြန်မာအလို့သမားကုညီဆောင်ရှော်ရဲ့အဖွဲ့အစည်းတွေကလည်းတရားခန့်ကိုအမြန်ဆုံးဖမ်းဆီးရမိရေးနဲ့တည်ဆုံးသူရဲ့မိသားစုအတွက်တရားမျှတမှုရရှိစေရေးအတွက်ပူးပေါင်းဆောင်ရွက်နေရလို့လည်းသိရှိရပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။ယူကရိန်းသမ္မတကရုရှားနဲ့စစ်ပွဲအတွက်စစ်ရေးနဲ့တန်တမန်ရေးအကူအညီတွေထပ်မံရရှိနိုင်ဖို့အတွက်ဒီကနေ့မှာအမေရိကန်အင်ဖြူတော်မှာသမ္မတဒေါ်နယ်ထရန့်နဲ့တွေ့ဆုံသွားမယ်လို့သိရပါတယ်။ဒီတွေ့ဆုံပွဲမှာယူကရိန်းတဲ့ပေါရက်လေးချောင်းရန်ကာကွယ်ရေးဒုံးကျည်တွေထပ်မံရရှိရေးငင်းချမ်းရေးဆွေးနွေးပွဲတွေပြန်လည်စတင်နိုင်မဲ့နည်းလမ်းတွေနဲ့အမေရိကန်ယူကရိန်းမဟာဗျူဟာပူးပေါင်းဆောင်ရွက်ရေးကိုအဓိကဆွေးနွေးဖို့ရှိနေပါတယ်။လက်ရှိမှာတော့ရုရှားနဲ့ယူကရိန်းနှစ်ဖက်စလုံးအပြန်အလှန်တိုက်ခိုက်မှုတွေပုံမပြင်းထန်လာနေတာဖြစ်ပြီးယူကရိန်းကလည်းရုရှားနိုင်ငံတွင် drone တိုက်ခိုက်မှုတွေကိုဇက်တိုက်လှုပ်ဆောင်နေတာဖြစ်တယ်လို့ရုရှားဘက်ကလည်းယူကရိန်းမြို့တွေကို drone အစင်း100ကျော်နဲ့ထပ်မံတိုက်ခိုက်ခဲ့လို့လည်းသိရပါတယ်။ထရန့်ဒုတိယသမ္မတတက်တန်းစတင်ပြီးနောက်ပိုင်းမှာဇလန်စကီနဲ့ဆက်ဆံရေးကတဖြည်းဖြည်းပြန်လည်ကောင်းမွန်လာပြီးရခိုင်ကပြင်းပြင်းထန်ထန်ဝေဖန်ခဲ့တဲ့ထရန့်ကအခုတော့ဇလန်စကီရဲ့ဆောင်ရွက်မှုတွေကိုချီကျူးပြောဆိုထားတာဖြစ်သူပါရော့ဒုံးကြီးထုတ်လုပ်ခွင့်ကိုလည်းယူကရိန်းကိုခွင့်ပြုပေးမယ်လို့လည်းပြောထားပါတယ်။အမေရိကန်ဟာယူကရိန်းရဲ့အဓိကမဟာမိတ်ဖြစ်ဆက်လက်ရပ်တည်နေတာဖြစ်ပြီးထောက်လှမ်းရေးအချက်လက်တွေနဲ့စတာလင်ဂျိုရုဆက်သွယ်ရေးစနစ်တွေကိုလည်းဆက်လက်ပံ့ပိုးပေးနေလို့လည်းသိရှိရပါတယ်ရှင်။ဒီတစ်ခါမှာတော့အိန္ဒိယနိုင်ငံမှာဆာမဝဲမေကွန်ပေါက်ကြားမှုကြောင့်လူငယ်တွေဥဆောင်တဲ့ဆန္ဒပြပွဲတွေအရှိန်မြင့်လာပြီးတဲ့နောက်မှာအစိုးရကဆာမဝဲစနစ်ပေါ်ယုံကြည်မှုပြန်လည်တည်ဆောက်နိုင်ဖို့အတွက်ပြည်ထံတွေပုံမတင်းကျပ်မဲ့ဥပဒေပြင်ဆင်ချက်ကိုဇွန်လ28ရက်နေ့မှာလွှတ်တော်ကိုတင်သွင်းလိုက်ပါတယ်။ဥပဒေအသစ်အရဆာမဝဲမေကွန်ပေါက်ကြားမှုမှာပါဝင်သူတွေကိုအမြင့်ဆုံးထောင်ဒဏ်10နှစ်နဲ့အမေရိကန်ဒေါ်လာ1 သန်းကျော်ထိငွေဒဏ်ချမှတ်နိုင်မှာဖြစ်ပြီးအမှုတွေကိုလည်းအမြန်ဆုံးစစ်ဆေးဆုံးဖြတ်နိုင်အောင်စီစဉ်ထားပါတယ်။ဒီပြင်ဆင်ချက်ဟာဆာမဝဲမမှန်မကန်မှုနဲ့မေကွန်ပေါက်ကြားမှုတွေကိုစန့်ကျင်ပြီးရဲတပ်ပေါင်းများစွာဆန္ဒပြမှုတွေဖြစ်ပွားခဲ့ပြီးတဲ့နောက်မှာထွက်ပေါ်လာတာဖြစ်ပါတယ်။ အွန်လိုင်းလှုပ်ရှားမှုတစ်ခုကဥဆောင်တဲ့ဆန္ဒပြပွဲတွေမှာနိုင်ငံတဝန်းကចောင်းသားလူငယ်တွေပါဝင်ခဲ့ကြပြီးအစိုးရပေါ်နိုင်ငံရေးဖိအားတွေလည်းမြင့်တက်လာခဲ့ပါတယ်။အစိုးရကတော့ចောင်းသားတွေနဲ့လူငယ်တွေရဲ့အကျိုးစီးပွားကိုကာကွယ်သွားဖို့အတွက်ဥပဒေတွေကိုတင်းကျပ်စွာပြင်ဆင်သွားမယ်လို့လည်းပြောကြားထားပါတယ်။တစ်ချိန်တည်းမှာပဲဆန္ဒပြပွဲတွေအတွင်းဖမ်းဆီးခံခဲ့ရတဲ့အသက်18နှစ်အောက်နဲ့ရာဇဝတ်မှုမှတ်တမ်းမရှိသူတွေကိုပြန်လည်လွှတ်ပေးဖို့တရားရုံးချုပ်ကအမိန့်ချမှတ်ခဲ့ပါတယ်။အိန္ဒိယမှာဆာမဝဲမေကွန်ပေါက်ကြားမှုဟာနှစ်ပေါင်းများစွာရှိနေတဲ့ပြဿနာတစ်ခုဖြစ်ပြီးအစိုးရကအကြိမ်ကြိမ်နှိမ်နင်းခဲ့ပေမဲ့လည်းနိုင်ငံအဆင့်နဲ့ပြည်내အဆင့်ဆာမဝဲတွေမှာဆက်လက်ဖြစ်ပွားနေစေလည်းဖြစ်ပါရဲ့ရှင်။ဒီတစ်ခါမှာတော့ဂျပန်နိုင်ငံတောင်ပိုင်းကူမာမိုတိုစီရင်စုမှာမနေ့ကနေ့လယ်ပိုင်းကရီချတာစကေ9.1အဆင့်ရှိတဲ့ငလင်ပြင်းပြင်းထန်ထန်လှုပ်ခတ်ခဲ့ပြီးဈေးဝယ်စင်တာတစ်ခုမှာပေါက်ကွဲမှုဖြစ်ပွားခဲ့တာကြောင့်လူအများပြားဟာသေဆုံးနိုင်တယ်လို့ရဲတပ်ဖွဲ့ကပြောကြားပါတယ်။ NHK သတင်းဌာနရဲ့ဖော်ပြချက်အရစေယုံတယုံထဲမှာပဲဒဏ်ရာရှိသူ90ကျော်ကိုကုသပေးနေရပြီးရှင်းကန်ဆန်အမြန်ရထားတစ်စင်းလဲလမ်းချော်ခဲ့တာကြောင့်လူတချို့ဟာထိခိုက်ဒဏ်ရာရှိခဲ့ပါတယ်။အစပိုင်းမှာဆူနာမီသတိပေးချက်ထုတ်ပြန်ခဲ့ပေမဲ့လည်းနောက်ပိုင်းမှာပြန်လည်ရုပ်သိမ်းလိုက်သလိုနျူကလ িয়ার ဓာတ်အားပေးစက်ရုံ3ရုံကိုစစ်ဆေးရမှာလဲပုံမှန်မဟုတ်တဲ့အခြေအနေတစုံတရာမတွေ့ရှိရဘူးလို့ဂျပန်အာဏာပိုင်တွေဘက်ကသတင်းထုတ်ပြန်ထားပါတယ်။အဲ့ဒါအပြင်ငလင်ကြောင့်လူတွေထိခိုက်ဒဏ်ရာရတာလက်စစ်မီးပြတ်တောက်တာမီးလောင်မှုတွေဖြစ်ပွားတာလမ်းတွေတရားတွေပျက်စီးတာနဲ့အဆောက်အုံတချို့ပြိုကျတာတွေဖြစ်ပေါ်ခဲ့တယ်လို့လည်းဂျပန်အစိုးရကပြောကြားထားပါတယ်။လက်ရှိမှာတော့လူဦးရေ3 သိန်းလောက်ကိုဘေးလွတ်ရာကိုရွှေ့ပြောင်းပေးထားပြီးကယ်ဆယ်ရေးနဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေအတွက်
စစ်သား3600ကိုလည်းဆေလွတ်ထားပါတယ်။နောက်ဆက်တွဲငလင်တွေဆက်လက်လောက်ခတ်နိုင်တဲ့အနေရရှိနေသေးတဲ့အတွက်ဒေသခံတွေကိုတတိထားနေထိုင်ကြဖို့ကိုလည်းတတိပေးထားပါတယ်။လုံခြုံရေးစစ်ဆေးမှုတွေလှုပ်ဆောင်နေတဲ့အတွက်ကြောင့်ကျူရှူးဒေသမှာပြည့်စွဲနေတဲ့ရှင်းကန်ဆန်အမြန်ရထားတွေနဲ့ဒေသတွင်းရထားတွေကိုယာယီရနာထားရပါတယ်။လေဆိပ်ရဲ့ပြည်လန်းကိုလည်းပိတ်ထားပြီးဘယ်အချိန်မှပြန်ဖွင့်နိုင်မယ်ဆိုတာကလည်းမသိရသေးပါဘူး။အဆိုအဆုံးဖြစ်ရကတော့ကူမာမိုတိုမြို့ကဈေးဝယ်စင်တာမှာဖြစ်ပွားခဲ့တဲ့ပောက်ကွဲမှုပဲဖြစ်ပါတယ်။ငလင်လှုပ်ပြီးချင်းမှာဖောက်တယ်တွေနဲ့ဝန်ထမ်းတွေကိုအဆောက်အုံထဲကနေအရေးပေါ်ရွှေ့ပြောင်းပေးခဲ့ပေမဲ့လည်းမကြာခင်မှာပဲပောက်ကွဲမှုဖြစ်ပွားခဲ့တာဖြစ်ပြီးဘာကြောင့်ပောက်ကွဲခဲ့တယ်လဲဆိုတာကိုတော့စုံစမ်းနေဆဲဖြစ်ပါတယ်။ဒီငလင်ကြောင့် Sony Fujifilm နဲ့ကမ္ဘာအကြီးဆုံး Contract Chips ကိုထုတ်လုပ်သူ TSMC တို့ရဲ့စက်ရုံတွေရှိတဲ့ဒေသတွေလည်းထိခိုက်ခဲ့ရပါတယ်။ Sony နဲ့ Fujifilm ကတော့ဝန်ထမ်းတွေကိုဘေးလွတ်ရာကိုရွှေ့ပြောင်းပေးထားပြီးစက်ရုံအဆောက်အအုံတွေထိခိုက်မှုရှိမရှိကိုတော့ဆက်လက်စစ်ဆေးနေဆဲဖြစ်ပါတယ်။ကျူရှူလက်စစ်ဓာတ်အားကအိမ်အောင်စု4000လောက်ကိုလက်စစ်မီပြတ်တောက်ခဲ့တယ်လို့လည်းထုတ်ပြန်ထားပြီး JR ကျူရှူကလည်းယထာဝန်ဆောင်မှုအားလုံးကိုယာယီနာထားရပါတယ်ရှင်။အခုနောက်ဆုံးတက်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့ပြင်သစ်နဲ့စပိန်နိုင်ငံတွေမှာမြို့ကြီးတွေအနီးအထိပြန့်နှံ့လာတဲ့တောမီတွေဟာလက်ရှိမှာအနှဲငယ်နှေးကွေးသွားပေမဲ့လည်းဒီသတင်းပတ်အတွင်းမှာအပူလိုင်းအသစ်ထပ်မံဝင်ရောက်နိုင်တာကြောင့်လက်ရှိမီးတွေပုံမပြင်းထန်လာနိုင်သလိုတောမီအသစ်တွေလည်းထပ်မံဖြစ်ပွားလာနိုင်တယ်လို့အာဏာပိုင်တွေကတတိပေးထားပါတယ်။ပြင်သစ်နိုင်ငံအနောက်တောင်ပိုင်းဂီယွန်ဒေသကကာလာနိုအပန်းဖြေဒေသမှာဇူလိုင်လ28ရက်နေ့ကခီးသွားတွေနဲ့ဒေသခံ4000နီးပါးကိုဘေးလွတ်ရာကိုထပ်မံရွှေ့ပြောင်းပေးခဲ့ရပြီးအခုဆိုရင်ဂီရွန်ဒေသကနေရွှေ့ပြောင်းခဲ့ရသူစုစုပေါင်း2,500,000ကျော်ရှိလာပြီလည်းဖြစ်ပါတယ်။တမိုင်းဝင်ဘော်ဒိုမြို့အပါအဝင်တဲ့ဂီရွန်ဒေသဟာလက်ရှိမှာပြင်သစ်နိုင်ငံတွင်တောမီဒန်အဆိုးရွားဆုံးခံရတဲ့ဒေသတစ်ခုလည်းဖြစ်ပါတယ်။ပြင်သစ်နိုင်ငံမှာ2026ခုနှစ်အတွင်းမှာစတုတ္ထကြိမ်မြောက်အပူလိုင်းဟာဇူလိုင်လ28ရက်နေ့ကစတင်ဝင်ရောက်လာခဲ့ပြီးလာမယ့်ရက်တွေမှာလည်းအပူချိန်ဟာ40ဒီဂရီစင်တီဂရိတ်ထိမြင့်တက်လာနိုင်တယ်လို့ခန့်မှန်းထားပါတယ်။အပူလိုင်းဟာစပိန်နိုင်ငံကိုလည်းဆက်လက်ရောက်ရှိလာနိုင်ပြီးအပူချိန်ပိုမိုမြင့်တက်လာနိုင်တာကြောင့်တောမီအခြေအနေဟာပိုမိုဆိုးရွားလာမှာကိုလည်းစိုးရိမ်နေကြပါတယ်။စပိန်နိုင်ငံမှာတော့တောမီကြောင့်လူပေါင်း1,16,000ခန့်ဟာနေအိမ်တွေကိုစွန့်ခွာပြီးဘေးလွတ်ရာကိုရွှေ့ပြောင်းခဲ့ရပါတယ်။ဒါပေမဲ့လည်းအခြေအနေကောင်းမွန်လာတဲ့ဒေသတချို့မှာတော့ဒေသခံတွေကိုနေအိမ်တွေထံပြန်လည်ဝင်ရောက်ခွင့်ပြုထားပါတယ်။အလဲပိုင်းအာဗီလာနဲ့တိုလီဒိုဒေသတွေမှာမိသက်တပ်ဖွဲ့ဝင်တွေကတောမီတွေကိုဆက်လက်နှင်းတက်နေတာဖြစ်ပြီးလက်ရှိအချိန်ထိစတူရန်ကီလိုမီတာ800ခန့်မီးလောင်ပျက်စီးထားရပါတယ်။အပူချိန်မြင့်တက်လာမှုနဲ့တောမီတွေအကြီးအကျယ်ဖြစ်ပွားနေတာဟာရာသီဥတုပြောင်းလဲမှုနဲ့ဆက်ဆက်နေလို့စပိန်ဝန်ကြီးချုပ်ပက်ဒရိုဆန်ချက်စ်ကပြောဆိုထားပါတယ်။မင်းငင်းသက်ရေးလုပ်ငန်းတွေမှာတိုးတက်မှုတချို့စတင်မြင်တွေ့လာရပေမဲ့လည်းမကြာခင်မှာဝင်ရောက်လာမဲ့အပူလိုင်းအသက်ကြောင့်တောမီအန်ရဲ့ဆက်လက်မြင့်မားနေနိုင်တာကြောင့်သတိထားစောင့်ကြည့်ဖို့လိုအပ်နေပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်ကျွန်မမြပါ